နောက်ကြရင်နေကိုနားမယ်ငါနောက်ကြရင်ငါကိုနားမှာဘာဘာညာညာဟန်ပန်လို့လို့ဘူးနေနောက်ကြရင်ငါကိုနားမှာငါနောက်ကြရင်နေကိုနားမယ်ဒီသားကြီးကျွန်မပြေးတယ်ဟေးမရအောင်သမီးမမီးနဲ့ပြန်လိုက်ခံမယ်ပြန်လိုက်ခံမယ်သမီးကျွန်တော်ချစ်ချင်မခွဲပါနဲ့အန်ဒီကျွန်တော်တောင်းပန်ပါတယ်မင်းနဲ့လုံးဝသဘောမတူနိုင်ဘူးမမေဟဲ့ခေါ်စရာမရှိတဲ့ဘဝနဲ့သမီးနေခဲ့ရတယ်အခုအမေခေါ်စရာမရှိတဲ့ဘဝနဲ့သမီးဆက်နေရတယ်သမီးဘဝလောက်ဆိုတဲ့သူဒီလောကကြီးမှာရှိအောင်မလားမမေကျွန်တော်နဲ့ကောင်းမလေးရိုးရိုးလေးပဲချစ်ခဲ့တာရယူခြင်းပေးသက်ခြင်းအချစ်ရဲ့အတိတ်ပဲဘာမှမသိမျက်နှာမှုတစ်ခုတည်းနဲ့ချစ်ခဲ့ကြတာပဲဂျူလီရဲ့ကျွန်တော်ဘဝရဲ့နတ်သမီးလေးသူလှတာမလှတာလဲကျွန်တော်နဲ့မဆိုင်ဘူးလေကျွန်တော်ချွတ်တဲ့မှုလဲသူကယူမဆိုင်ခဲ့ဘူးအချစ်တစ်ခုပေါင်းဆက်တဲ့အခါမိဘအတိုင်းဝါရဲ့ဆွတ်ဖက်မှုတွေမပါရင်အေးကောင်းပါနော်နေကြီးမင်းဘယ်တော့မှရောက်မှုံနေတာကျမဘဲချမ်းရောက်တာချင်းမသိလိုက်ပါနဲ့မင်းစကားကဘလို့လဲမတ်ချက်ယူမိန်းမသားချင်းကိုချင်းစားပါအောင်အားနာစရာကွာရှင်မှန်နေဘာမှအားနာစရာအကြောင်းမရှိဘူးဟမ်အကြည့်ဆိုင်နေတော့မိုးမြင်လေးမမြင်နဲ့ကျမနောက်ကမှဒီလိုပဲရှင်ဖောက်ပြန်နေတာမှတ်လားဒီမှာဒီလိုနေရာဒီလိုပွဲမျိုးမှာရှင်ကျမသိခါကိုစော်ထားတဲ့ကျမကိုပြန်တောင်းမှန်ပါအော်မတခိုးကလူလိုဖြစ်နေငါ့ကိုပြန်တောင်းမှန်ပါငါလူမြေကြီးရှင်မင်းကငါလူကြောက်တော့မှတ်တဲ့ကောင်မဟာဖဲကြောင့်မမီတန်ရာရခဲ့တာနဲ့လောကလုံးမှာရှယ်ယောက်ျားအားလုံးဟာရှင်နာတရားမရှိတဲ့အမဲလိုက်မှုတ်ဆိုးတွေလို့မမထင်နေလားသမီးလူမှန်တိတက်စားခဲ့နင့်ဖေကြောင့်မပြောနဲ့နင့်ဖေကြောင့်မပြောနဲ့ဆိုသမီးကိုတစ်ဖက်တော့ပိတ်ပင်ထားခဲ့တာသားသမီးနဲ့ပတ်သက်လာရင်လောကကြီးမှာခန့်နိုင်ရဲ့အရှိဆုံးပါအမေဆိုမင်းမတယောက်ပဲထေရှားရဲ့တာရကကိုပြရင်အဖေမပေါ်တဲ့သားသမီးဆိုရှိတယ်အမေမပေါ်တဲ့သားသမီးဆိုမရှိအဲ့ဒါဟာလောကလုံးမှာရှိအမေအားလုံးရဲ့အစွမ်းအထက်ဆုံးနဲ့အတောက်ပဆုံးတတ်တီးဆိုတာဘာသမီးနားလဲငါရဲ့ချစ်တော်မလေးပြည့်စုံနေသူတောင်ရှုံးပင်မင်းကိုချစ်နေမယ်ငါရဲ့ချစ်တွေလဲမင်းတို့ပဲငါရဲ့ချစ်တော်မလေးပြည့်စုံနေသူတောင်ရှုံးပင်မင်းကိုချစ်နေမယ်ချစ်တဲ့ကချစ်တွေလဲမင်းတို့ပဲ